American ပြည်ထောင်စုကိုရွှေ့ပြောင်းအခြေချဖို့မျှော်လင့်ချက်နဲ့ Mexico နိုင်ငံကို container truck ကားပေါ်လိုက်ပါခင်းနေလာတဲ့ကလေး14ယောက်အပါအဝင် Haiti နိုင်ငံသား54ဦးကို Guatemala ရဲတပ်ဖွဲ့ကတွေ့ရှိခဲ့ကြောင်း November 2ရက်အင်္ဂါနေ့မှာအာဏာပိုင်တွေကပြောကြားခဲ့ပါတယ် truck ကားမောင်းသူလို့တန်တရားရှိသူ Guatemala နိုင်ငံသား2ဦးကိုထိန်းသိမ်းထားကြောင်းရဲတပ်ဖွဲ့ပြောခွင့်ရပုဂ္ဂိုလ်George Aguilar ကဆိုပါတယ်အဆိုပါ Haiti လိုမျိုးရွှေ့ပြောင်းအခြေချသူတွေကိုလိုအပ်တဲ့ကူညီပံ့ပိုးမှုတွေလှုပ်ဆောင်ပြီး Guatemala နိုင်ငံနယ်ကိုတရားမဝင်ဝင်ရောက်လာခဲ့ရနေရာဖြစ်တဲ့ Honduras နယ်စပ်ကိုချက်ချင်းပြန်လည်ပို့ဆောင်ခဲ့တယ်လို့ဆိုပါတယ် American နိုင်ငံနယ်ကိုဝင်ရောက်ဖို့ဘိုးအမေရိကကိုရောက်ရှိလာတဲ့ Haiti နိုင်ငံသားအရေးအတွက်တိုးမြင့်လာနေပြီးရေကြီးအားမျက်နှာရှာဖွေနေကြတဲ့မူလရှိပြီးသားအဆိုပါနိုင်ငံသားအရေးအတွက်ထဲကိုထက်လောင်းပေါင်းဆက်ပေးနေပါတယ်ကိုလံဘီယာနဲ့ပနားမားနိုင်ငံသားကအန်နီယထူပြောတဲ့ဒါရီယန်ဂက်ဒေါ်နက်ကိုဖျက်ပြီးဘိုးအမေရိကကိုဟေတီလူမျိုးတွေတိုးလို့ရောက်ရှိလာနေကြပါတယ်2021ခုနှစ်အတွင်းယခုအချိန်ထိဒါရီယန်ဒေါ်နက်ကိုဖျက်ကျော်လာတဲ့ဟေတီနိုင်ငံသားတသိန်းကျော်ရှိနေပြီးရင်းရေးအတွက်ဟာလွန်ခဲ့တဲ့6နှစ်အတွင်းဝင်ရောက်ခဲ့တဲ့အရေးအတွက်နဲ့ညီမျှတယ်လို့ပနားမားနိုင်ငံကထုတ်ပြန်တဲ့တရားဝင်သတင်းအချက်အလက်များအရသိရှိရပါတယ်ဒီတနေ့ထက်အတွင်းမှာဒါရီယန်ဒေါ်နက်ကိုဖျက်ကျော်ရင်တည်ဆုံးသူအယောက်50ကျော်ရှိတယ်လို့နာမအာနာပိုင်တွေကပြောကြားလိုက်ပါတယ်၎င်းတော်နယ်ကြီးကိုဖျက်ကျော်ရလမ်းကြောင်းတစ်လျှောက်မှာတားရိုင်းတလိမ့်ဆန်တွေလက်နက်ကင်တောင်းချမ်းသူတွေရေစီးချမ်းတဲ့မြစ်ကြီးတွေစတဲ့အန်ရမျိုးစုံနဲ့ပြည့်နှက်နေကြောင်းသိရှိရပါတယ်